ပညာရေးနဲ့ကျန်းမာရေးကဏ္ဍတွေမှာအမျိုးသမီးငယ်တွေနဲ့အမျိုးသားငယ်တွေပါဝင်နိုင်မှုကတိတိတတ်တာကွာခြားမှုမရှိပေမဲ့ခေါင်းဆောင်ပိုင်းဆိုင်ရာကဏ္ဍမှာကွာခြားမှုတွေရှိနေရလို့ Plan International မြန်မာရဲ့စီမံကိန်းဒါရိုက်တာကပြောပါတယ်။ရန်ကုန်မြို့၊ဗဟန်းမြို့နယ် Plan International မြန်မာရုံးမှာပြုလုပ်ခဲ့တဲ့ဒန်းနူညီမြမင်းကလေးတို့ဘဝ96ရက်တာလှုပ်ရှားမှုသတင်းစာရှင်းလင်းပွဲမှာအခုလိုပြောခဲ့တာပါ။ကျမတို့နိုင်ငံတော်ဆက်မှာဆိုရင်ဝင်ကြီးနေရာကအမျိုးသမီးနေရာတနေရာပဲရှိပါတယ်လွှတ်တော်နေရာမှာလည်းအမျိုးသမီးတွေက73ရာခိုင်နှုန်းငင်းချမ်းရေးဖြစ်စဉ်ကိုကြီးလိုက်လို့ရှိရင်လည်းအမျိုးသမီးကိုယ်စားလှယ်တွေက17ရာခိုင်နှုန်းလောက်ပဲရှိတဲ့အခါမှာမင်းစရာရှိလာတာကဒီကောင်းဆောင်ပိုင်းနေရာတွေကိုမင်းကလေးတွေကယုံကြည်မှုအပြည့်နဲ့မယူလို့လားသူတို့အခွင့်အရေးမရလို့လားဆိုတော့မြန်မာနိုင်ငံမှာမင်းစရာတွေရှိလာတော့ကျမတို့ကကဲအနည်းဆုံးကတော့မင်းကလေးတွေကအများအကျိုးပြုလုပ်ငန်းတွေကိုသူတို့စိတ်ဝင်စားလာမယ်အဲ့လိုမျိုးကြိုးပမ်းခြင်းအပြင်ကိုယ့်ကိုယုံကြည်မှုရလာမယ်စွမ်းအင်တွေပြည့်လာမယ်စူးစမ်းကြမယ်ဆိုပြီးကျမတို့ Growth Takeover အစီအစဉ်ကိုအဓိကထားပြီးလှုပ်ဆောင်ခဲ့ပါတယ်ဒါအပြင်အမျိုးသမီးငယ်တွေကကိုယ်လိုရှိတဲ့ဘဝကိုယုံကြည်မှုရှိရှိနဲ့ကြိုးပမ်းနိုင်ကနိုင်ငံတော်ကိုထောက်ကူပေးနိုင်မှုရည်ရွယ်ပြီးဒန်းနူညီမြမင်းကလေးတို့ဘဝလှုပ်ရှားမှုကိုပြုလုပ်ခဲ့တာဖြစ်တယ်လို့လည်းပြောပါတယ်ဒီလှူရှားမှုရဲ့အောက်မှာဥတီချက်၃ခုကတော့ equal power လို့ခေါ်တဲ့ဒန်းတူညီများတဲ့တာဝန်ယူဆုံးဖြတ်နိုင်권 equal freedom လို့ခေါ်တဲ့ဒန်းတူညီများတဲ့လွတ်လပ်ခြင်းနဲ့လုံခြုံမှု equal representation လို့ခေါ်တဲ့ဒန်းတူညီများတဲ့ခေါင်းဆောင်နိုင်권ဆိုတဲ့ဥတီချက်တွေကိုကျမတို့ကြိုးပမ်းခဲ့ပါတယ်။အဲ့မှာထူးခြားတဲ့အစီအစဉ်တစ်ခုက growth takeover လို့ခေါ်တဲ့မိန်းကလေးတွေကထိပ်သီးခေါင်းဆောင်နေနေရာကိုတရက်တာလွှဲပြောင်းခြင်းအစီအစဉ်ကိုကျမတို့အောင်မြင်စွာနဲ့ကျင်းပနိုင်ခဲ့ပါတယ်။ဒန်းနူညီမြမင်းကလေးတို့ဘဝ96ရက်တာလှူရှားမှုကို2019ခုနှစ်ဩဂုတ်လ12ရက်နေ့အပြည်ပြည်ဆိုင်ရာလူငယ်များနေ့မှာစတင်ပြုလုပ်ခဲ့တာဖြစ်ပြီးနိုဝင်ဘာလ20ရက်နေ့ကမ္ဘာကူလသမဂ္ဂကလေးများနေ့မှာပြီးဆုံးခဲ့ပါတယ်ခင်ဗျာ။